အားလုံးမင်္ဂလာပါအဝင်း channel မှာကြိုဆိုပါရစေကျွန်တော်အခုပြောပြမယ့်အကြောင်းအရာကတော့လက်ကိုတင်းတင်းဆုပ်လိုက်တဲ့အခါဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်တခါတုန်းကတောနယ်တစ်ခုမှာမြောက်တွေကိုဖမ်းတဲ့ဒလိတစ်ခုရှိခဲ့တယ်လူတစ်ယောက်ကမြောက်တကောင်ကိုဖမ်းချင်အုံးကြီးကိုခေါင်းကနေဖြတ်လိုက်တယ်လက်တနိုက်စာအပေါက်လေးတစ်ခုဖောက်လိုက်တယ်ပြီးရင်အုံးကြီးကိုတွန်ထုတ်လိုက်ပြီးအုံးကြီးတဲကိုမြောက်တွေကြိုက်တတ်တဲ့အစိအစံတွေကိုထည့်ထားလိုက်တယ်ပြန်အဲ့ဒီအုံဒီတဲကအစားအစာတွေကိုလူကလက်နဲ့နှိုက်စားပြတယ်။နောက်တော့အဲ့ဒီအုံဒီကိုမြောက်တွေရှိတဲ့တစ်ပင်အောက်မှာထားလိုက်တယ်။မြောက်ဆိုတဲ့အကောင်တွေကလည်းအတုမြင်အတက်တင်တဲ့အကောင်မျိုးဆိုတော့မကြခင်မှာပဲတစ်ပင်ပေါ်ကဆင်းလာပြီးအဲ့ဒီအုံဒီတဲကစားစရာတွေကိုနှိုက်စားဖို့ကြိုးစားပါတော့တယ်။မြောက်တွေကအုံဒီတဲကစားစာကိုနှိုက်စားတဲ့အခါလောဘတကြီးနဲ့လက်နဲ့ဆုတ်ကင်လိုက်ပါလေဒီတော့လက်သီးဆုပ်ကြောင့်လက်ကိုပြန်ထုတ်လို့မရတော့ပါဘူးအပေါက်ကမှလက်သီးဆုပ်ကတင့်နေပါတော့တယ်ဒီတော့မြောက်ဖမ်းသမားကမြောက်စီကိုလာတဲ့အခါမြောက်ကအုံးသီးရဲ့အလေးချိန်ကြောင့်ဝေးဝေးလေးမပြေးနိုင်ဘူးတစ်ပင်ပေါ်လည်းမတက်နိုင်တော့ဘူးအလွယ်တကူပဲဖမ်းဆီးတာခံလိုက်ရတယ်နေကြားမျိုးလေးတစ်ခုမှမြောက်ကိုအဲ့လိုနီးနဲ့ဖမ်းလာပြီးမြောက်ချေးကားဆိုပြီးမြောက်သားကိုချက်ပြီးဓာကျွေးတာကိုစားရဘူးတယ်ဆရာကိုချစ်လို့လာကြွေးတာပါဆိုတာကြောင့်မစားဘူးပြီမဲ့ကြိတ်မိတ်စားခဲ့ရတယ်ဆေးဘက်ဝင်တယ်လို့လဲဆိုလိုက်သေးတယ်ဒီညမှာပြောချင်တာကလောဘကြောင့်အစားအစာကိုလက်မလွတ်တမ်းဆုပ်ကင်လိုက်တဲ့အခါမြောက်ဟာဟင်းဦးတဲ့ရောက်ရတယ်လက်ဖြန့်လိုက်တာနဲ့အလွယ်တကူလွတ်မြောက်နိုင်ရဲ့သားနဲ့လောဘကအစားအစာကိုလက်လွတ်မှဆိုးတာကြောင့်အသေးဆုပ်ကင်လိုက်တဲ့အတွက်နောက်ဆုံးမုတ်ဆိုးရဲ့လက်ထဲမှာတည်ဆုံးရတယ်တိရစ္ဆာန်ဆိုတော့လဲအပြေမှန်ကိုမသိဘူးလောဘကြီးကြီးနဲ့အသေးဆုပ်ကင်လိုက်တဲ့အတွက်ကြောင့်အသေးဆိုးနဲ့တည်ခဲ့ရတယ်လို့မိတ်ဆွေကဒီအဖြစ်အပျက်ကိုပြောပြခဲ့တယ်။မိတ်ဆွေပြန်ပြောတာကတိရစ္ဆာန်ကအသိဉာဏ်မရှိဘူးလေလူကတော့အသိဉာဏ်ရှိတာကြောင့်အဲ့ဒီမြောက်လူတော့တည်တဲ့အထိဆုပ်ကင်ထားမှမဟုတ်ဘူးလက်လွတ်လိုက်ပြီးပြေးမှာပဲလို့သူကစောရကတက်ပါတယ်။လူကတော့စားစရာဆိုရင်လက်သီးဆုပ်ကိုလွယ်လွယ်ဖြည့်ပေးနိုင်ပေမဲ့အစားစာနေရာမှာအာနာဆိုရင်ရောလို့သူ့ကိုမေးလိုက်ပါတယ်။အာနာဆိုရင်တော့လူကလည်းတိရစ္ဆာန်လိုပဲအသေးဆုပ်ခံထားသူတွေအများပြားကိုတွေ့နိုင်ပါတယ်လို့ပြောပြလိုက်တယ်။ပြီးတော့အာနာကိုဆုပ်ခံထားခဲ့ဘူးတဲ့ရာဇဝင်တွေကကလကြမင်းအကြောင်းကိုအချင်းချင်းပြောပြလိုက်။ကလကြမင်းလို့နာမည်တွင်တဲ့မင်းတစ်ပါးရှိခဲ့ဘူးတဲ့။အဲ့ဒီမင်းကမင်းအာနာကိုလူကျင်တာကြောင့်အဖေကိုတတ်ခဲ့တယ်။ပြီးတော့အကိုကိုလည်းတတ်ခဲ့တယ်။မင်းဖြစ်နေတဲ့အချိန်မှာလဲသူ့ရဲ့အာနာကိုလူမှစိုးတဲ့အတွက်ဖုံးကြီးတွေကိုလူ့ကိုလဲစီတယ်လူ့ကိုမလဲတဲ့ဖုံးကြီးမျိုးများစွာကိုအကြောင်းမျိုးမျိုးရှာပြီးတတ်ခဲ့တယ်သူ့ကိုစမ်းကျင်တဲ့ပြည်သူတွေကိုရရဆက်ဆက်တတ်ခဲ့တယ်နန်းတွင်းမှာလဲတူတန်တရားဖြစ်တဲ့မူမတ်တွေနန်းတွင်းအရာရှိတွေကိုလဲနှိပ်ဆက်တတ်ဖြတ်ခဲ့တယ်ဖျားတယ်တော့လဲစိတ်တိုင်းမကြတဲ့ပညာရှင်တွေကိုတတ်ဖြတ်ခဲ့တယ်တော်တော်ကိုရရဆက်ဆက်အုပ်ချုပ်ခဲ့တယ်ကလေးပြီကချစ်ချည်သဘောနဲ့ဆက်တာခဲ့တဲ့ကလာမင်းသမီးကိုလဲသူ့မထီမြင့်မြင့်လုတ်တယ်ဆိုပြီးတန်နဲ့နဲ့ခုတ်တတ်ခဲ့ရက်ဆက်တာကတော့ကန်းကုံလောက်ပါလေပြည်သူတွေကလုံးဝမကြိုက်ပါဘူးဘာလို့မှမှန်းလည်းမသိဘူးကလားမင်းသမီးတိုင်းပြည်ကသူ့ရဲ့ဖခင်ဘင်းကြီးကဒီအကြောင်းကိုသိတော့ကလားသူရဲ့ကောင်း၉ယောက်ကိုအဲ့ဒီမင်းကိုလုတ်ချံကိုလွှတ်လိုက်တယ်ကလားသူရဲ့ကောင်းတွေကပရောဟိတ်ပုံနာအတွင်နဲ့ပကံပြည်ကိုရောက်လာဘင်းကိုဗိတ်သိက်သွန်းဖို့အကြံဉာဏ်ပေးတယ်ပေးရင်ဒီရရရီကိုယုံကြည်တဲ့မင်းဆိုတော့လေလွယ်လွယ်ကူကူလက်ခံလိုက်တယ်။အဲ့ဒီဘင်းကိုဗိတ်သိက်တွန်းပွဲမှာပဲဓာတ်နဲ့ခုတ်တက်လိုက်ကြတယ်။ဒါကြောင့်ကလေးကြမင်းအဖြစ်ထင်ရှားခဲ့တယ်။အဲ့ဒီအကြောင်းကတော့အာနာကိုအသေးဆုပ်ကင်လိုက်တဲ့အတွက်နောက်ဆုံးမှအသေးဆိုးနဲ့တည်ခဲ့ရတဲ့မင်းတစ်ပါးအကြောင်းပါပဲ။အဲ့ဒီလိုအာနာကိုအသေးဆုပ်ကင်ပြီးထင်ထိုင်ကျခဲ့တဲ့မင်းတွေဟာဟိုတုန်းကတွေးခဲ့ရတယ်လို့ပဲအခုလည်းတွေးနေရပါလေ။နောက်လည်းတွေးနေအောင်ပါပါပဲ။မြောက်ဟာအစားအစာကိုအသေးဆုပ်ကင်လိုက်တဲ့အတွက်အသေးဆိုးနဲ့တည်ဆုံးရတယ်လို့လူကလည်းအာနာကိုအသေးဆုပ်ကင်ထားရင်အသေးဆိုးနဲ့တည်ဆုံးသွားတာကိုမြမသမိုင်းနဲ့ကမ္ဘာသမိုင်းတွေမှာမကြာခဏတွေ့နေရပါတယ်။အခုလည်းပဲမြမသမိုင်းမှာထင်ရှားတဲ့အကြောင်းအရာတွေတစ်ခုပြီးတစ်ခုဖြစ်နေပါတယ်။အစားဆုံးကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တော့လောလောကူကူကြည့်ရှုနိုင်ဖို့အတွက် Subscribe ကိုကြိမ်နှိပ်ပေးထားပါလို့မြတ်တာရက်ခံပါလေ။ Like နဲ့ Share ကိုလည်းနှိပ်ပေးစီခြင်းပါလေ။လူသားအားလုံးလွတ်လပ်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် Happy Great Day